ဟိုအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ဒီတနင်္ဂနွေအမေးဖြေနဲ့မျှဝေမှုစီစဉ်နေပြီးမှပြန်ပြီးမှကြိုဆိုပါရစေ။ကျွန်တော်နာမည်ကတော့ဒေါက်တာခွန်သူရဖြစ်ပါတယ်။ကျွန်တော်အနေနဲ့ဒီနေ့ဆွေးနွေးပြပြပေးခြင်းတဲ့အကြောင်းအရာကကျွန်တော်တို့ဒါမေးမြန်းထားတဲ့အကြောင်းအရာတွေကကျွန်တော်တို့ဒီအန်နေရင်ဘာတွေဆုံးရှုံးသွားလဲ၊ဝမ်းသွားနေရင်ဘာတွေဆုံးရှုံးသွားလဲဆိုတဲ့အကြောင်းအရာကိုဆွေးနွေးပြပြပေးမယ်ပေါ့နော်။ပြီးရင်ကျွန်တော်အနေနဲ့ဒါဒီရဲ့အကြောင်းအရာလေးကိုမပြောခင်မှာကျွန်တော်အနေနဲ့ပြောပြပေးခြင်းတာတစ်ခုရှိတယ်ပေါ့နော်။ကျွန်တော်တို့ရဲ့ဒီ Animal Hub Consultation Service ဆိုတာဘာလဲဆိုတာနဲ့ပတ်သက်ပြီးမှဆွေးနွေးပြပြပေးမယ်ပေါ့နော်။ကျွန်တော်တို့ရဲ့ဒီ Animal Hub Consultation Service ပေါ့เนาะဒါကျွန်တော်ရဲ့အကြောင်းအရာလေးပေါ့เนาะကျွန်တော်ကိုယ်တိုင်အဲဒါ COVID First Week မှာပေါ့เนาะကျွန်တော်အနေနဲ့ဒါအလုပ်ကပေါ့เนาะကျွန်တော်အလုပ်အသစ်တစ်ခုလုပ်မယ်ကျွန်တော်တခြားကုမ္ပဏီဟောပါပေါ့เนาะအရင်လုပ်ခဲ့တဲ့ကုမ္ပဏီကနေအထွက်ခဲ့ပြီးမှကျွန်တော်ဒါရန်ကုန်ကိုဆင်းလာခဲ့တယ်ဆင်းလာပြီးမှကျွန်တော်အလုပ်အသစ်တစ်ခုကိုစလုပ်မယ်ကျွန်တော်တို့ interview လဲအောင်ပြီးလူတွေ့တွေလဲအကုန်လုံးပြီးသွားပြီပေါ့เนาะကျွန်တော်တို့စတော့မယ်ဆိုတဲ့အချိန်မှာကျွန်တော်ရန်ကုန်ရောက်လာရောက်လာတဲ့အခါမှာဒါဆယ်ပေခန်းလေးထဲမှာပေါ့နော်ရန်ကုန်ဆိုတာကျွန်တော်တို့ဒါဟိုငွေကြီးပိုင်းမှာကျွန်တော်တို့နည်းနည်းခြွေတာရတဲ့လူတွေဆိုရင်ဒါဆယ်ပေခန်းလေးတွေထဲမှာနေရတယ်ပေါ့နော်ဒါဆယ်ပေခန်းဆိုတာလည်းကျွန်တော်တို့ဟိုအတွက်ကဒါတော်တော်ကျယ်တဲ့အခန်းလို့ပြောပါမှာပေါ့နော်ဆယ်ပေခန်းထဲမှာကျွန်တော်တို့ဒါကိုဗစ်စဖြစ်ပြီဆိုတာနဲ့ဟိုပါပေါ့နော်ကိုဗစ်စဖြစ်ပြီဆိုတော့ကျွန်တော်တို့နေဒါအလုပ်တွေအားလုံးကလည်းရန်နာသွားတယ်ပြီးရင်ကိုဘာလုပ်လို့ဘာခံရမှန်းမသိတရက်တရက်ကျွန်တော်နေနဲ့ဒါဟိုအိတ်လိုက်စားလိုက်နဲ့အချိန်ဖြုံးလာနေမိရယ်ပေါ့နော်အဲ့လိုဖြုံးနေရင်လည်းကျွန်တော်အနေနဲ့ဟိုဘာလို့သွားတွေ့လဲဆိုလို့ရှင်ဒီအာကိုဗစ်စဖြစ်တော့ဒီတော်တော်များများစီးပွားရေးလုပ်ငန်းရှင်တော်တော်များများဟာဆိုလို့ရှင်သူတို့ရဲ့လုပ်ငန်းတွေကိုအာဒီ online service တွေအဖြစ်ပြောင်းပေးကြတယ်ပြောင်းပေးကြတယ်ပေါ့နော်အဲ့မှာကျွန်တော်အနေနဲ့ idea တစ်ခုသွားရတာကြတော့ဘာလဲဆိုလို့ရှင်ကျွန်တော်တို့ဒီတရိတ်ဆန်ကျမ်းမာရေးနဲ့ဒီမွေးမြူရေးအပိုင်းဝန်ဆောင်မှုလုပ်ငန်းကိုကျွန်တော်အနေနဲ့ဒါonline service လုပ်ရင်ကောင်းမလားပေါ့เนาะကျွန်တော်နေနဲ့ဒါတွေးမိတယ်တွေးမိပြီးတော့မှာတချို့တွေကကြတော့ဟောပြောပွဲတွေကိုကျွန်တော်တို့ zone နဲ့လုပ်တယ်ပေါ့เนาะကျွန်တော်ကိုယ်တိုင်လည်းဒီရဆီယာမာတင်တို့ဒါပူပြေခိုင်တို့ပေါ့เนาะတို့လိုမျိုးအများကြီးပဲဟောပြောပွဲတွေလိုက်တက်တယ်ဟိုအကုန်လုံးပေါ့เนาะဒီဟောပြောပွဲတက်ရင်တက်ရင်ねဟောငါလည်းဒီငါရဲ့ဝတ်မွေးမြူရေးသမားတွေကိုပေါ့เนาะဒါမွေးမြူရဲ့အကြောင်းလေးဟောပြောပွဲလေးတစ်ခုလုပ်ပေးရင်တော့ကောင်းပါပဲဆိုပြီးမှအဲ့ဒီမှာ idea သွားရတယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ဒါဟိုကြော်ညာလိုက်တယ်ပေါ့နော်ကြော်ညာလိုက်ပြီးမှဟိုဝမွေးပြီးဆိုင်ရာဆွေးနွေးဟောပြောပွဲကိုကျွန်တော်အနေနဲ့ဘယ်နေ့ဘယ်နေ့မှာလုပ်ပေးမယ်ဆိုပြီးမှအဲဒါစာလေးရေးပြီးမှတင်လိုက်တယ်ပေါ့နော်တင်ပြီးမှအဲ့မှာကျွန်တော်အနေနဲ့ပထမဆုံးဒီဝမွေးပြီးဆိုင်ရာဆွေးနွေးဟောပြောပွဲကိုအဲဒါပထမဆုံးစလုပ်ပေးတာပေါ့နော် zone နဲ့လုပ်ပေးခဲ့တယ်လုပ်ပေးပြီးတော့အဲဒီမှာကျွန်တော်စိတ်သက်သာရနည်းနည်းရသွားခဲ့တယ်ပေါ့နော်အော်ငါလုပ်စရာလုပ်လေးတခုတော့ရှိပြီငါမပြင်းရတော့ဘူးပေါ့ဆိုပြီးမှနောက်ထပ်ကျွန်တော်အနေနဲ့ဒါဒီလိုလေးလုပ်ရင်တော့ပိုကောင်းမယ်ပေါ့နော်ဒါတရိတ်ဆန်ကျမ်းမာရေးနဲ့ပတ်သက်ပြီးဆွေးနွေးအကြံပေးတာလေးတွေငါလုပ်နိုင်ရင်တော့ကောင်းမယ်ငါလည်းအားနေရပဲဆိုပြီးမှဒီအလုပ်ကိုဒီဇိုင်းမမလုပ်လာတာဆိုလို့ရှိရင်ကျွန်တော်တို့အခုချိန်ကြီးဆိုလို့ရှိရင်ကျွန်တော်တို့ဒါနည်းခွဲကာလအတော်တွင်းကိုကျွန်တော်တို့ရောက်လာခဲ့ပြီပေါ့နော်အဲ့တော့ကျွန်တော်တို့ Animal Hub Consultation Service ဆိုတာဘာလဲပေါ့နော်ဒီ Animal Hub Consultation Service ဆိုတာကျွန်တော်တို့ဒီonline မှာဒီတရိတ်ဆန်ကျန်းမာရေးနဲ့ဒီမိုးမီရေးဤပညာအကြောင်းကိုကျွန်တော်တို့ဆွေးနွေးပေးတဲ့ဝန်ဆောင်မှုလုပ်ငန်းတစ်ခုဖြစ်တယ်ပေါ့နော်အဲ့ဒီမှာကျွန်တော်အနေနဲ့စလုပ်စားကကျွန်တော်အနေနဲ့ဒါအချိန်လဲပေးနိုင်တယ်ပေါ့နော်ကျွန်တော်ဒီဆယ်ပေခန်းလေးထဲကနေပြီးမှအချိန်လဲပေးနိုင်တယ်ပြီးရင်တခြားလုပ်စရာတွေလည်းထူးထူးတူတူတိတ်မရှိတဲ့အချိန်ကာလဆိုတော့ကျွန်တော်အနေနဲ့ဒါဩငါမိုးမီရေးသမားတွေငါရဲ့ဒီတရိတ်ဆန်ချစ်တဲ့လူတွေအဲကျမကြီးနဲ့ပတ်သက်ပြီးမှအခက်အခဲဖြစ်နေကြမှာပဲပေါ့နော်ဒါကိုဗစ်ကာလဆိုတော့အဲ့လိုမျိုးဖြစ်နေခဲ့မှာပဲဆိုပြီးမှကျွန်တော်အနေနဲ့ဒါအခမဲ့ဆွေးနွေးတဲ့အခမဲ့ဆွေးနွေးပေးတယ်ပေါ့နော်အရင်ဆုံးအခမဲ့ကိုကျွန်တော်အနေနဲ့ဒါတစ်နှစ်ခွဲလောက်အထိကျွန်တော်အနေနဲ့ဒါတေချာလေးဆွေးနွေးပေးတယ်စိတ်ရှိလက်ရှိနဲ့ကျွန်တော်ရှင်းပြပေးရပေါ့နော်ဒါတော်တော်များများကျွန်တော်စီမေးဘူးတဲ့လူတော်တော်များများသိတယ်ပေါ့နော်အဲ့လိုလုပ်ပြီးတဲ့အခါမှာဟိုတချို့လူတွေကကြတော့ဟိုဘယ်လိုပြောမလဲကျွန်တော်တို့ကိုချင်းစာတရားမရှိဘူးပဲပြောရမလားတချို့လူတွေကြတော့လေဒါအလိုက်မသိဘူးလို့ပဲပြောရမလားပေါ့နော်ကျွန်တော်တို့ဒီလိုမျိုးလူတွေနဲ့ကြုံတွေ့ရတဲ့အခါမှာကျွန်တော်တို့နေအယံပင်ပန်းနေပေါ့နော်အယံပင်ပန်းနေဆိုတော့အခမဲ့ဖြေပေးထားတာဖြစ်တဲ့အတွက်တချို့ဆိုလို့ရှိရင်ကျွန်တော်တို့ဒါအချင်းချင်းကိုပောက်ကြရမေးတာရှိတယ်တချို့ကပညာဆန်းကျင်လို့မေးတာရှိတယ်ဟာငါကတော့မွေးမြူလောက်လာတာငါသက်တမ်းနှစ်40နှစ်50ပဲပေါ့အများကြီးပဲပေါ့နော်အစုံဒီလိုမျိုးလောက်လာတာကြာပြီမင်း
ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးမှပညာဆန်းတဲ့လူတွေလည်းအများကြီးရှိတယ်ပေါ့နော်အဲ့လိုလူလည်းကျွန်တော်ကြုံခဲ့တယ်ပြီးတော့တချို့လူတွေကြတော့လေသမင်းစားချိန်မပေးဘူးပေါ့နော်သမင်းစားနေပြီဆိုရင်ဒါဆက်ပြီးအာသူတို့တည်ကျင်တဲ့အကြောင်းအရာတွေဇက်တိုက်ဇက်တိုက်သမင်းစားချိန်မပေးဘူးပြီးတချို့လူကြတော့လေလုံးဝအဲ့ချိန်လည်းမတည်တော့ဘူးတချို့လူကြတော့လေဒါကိုယ့်ရဲ့ကိုယ်ပိုင်ချိန်လေးတောင်မပေးတော့ဘဲနဲ့ဒါတစ်ခါတလေကြတော့ဟိုအပြစ်ပြောဆိုကြတယ်ပေါ့နော်ဒါဒီလိုကျွန်တော်အနေနဲ့ဒါလုံးဝအခမဲ့လုပ်ပေးနေတဲ့အချိန်မှာအများအများကြီးပဲအပြစ်တွေပြောကြတယ်။ဒါပြင်ကောင်းကောင်းမွန်မွန်မမေးကြဘူး။ပြင်ကျွန်တော်တို့ဟိုဟောပါဘောနော်ကျွန်တော်တို့ဒီအသက်ငယ်တယ်ဆိုပြီးမှကျွန်တော်ဒါမလီမစားတွေလုပ်ကြတယ်။အဲ့လိုမျိုးတွေလုပ်ဖာများလာတော့ကျွန်တော်အနေနဲ့ဩငါတတ်ထားတဲ့ပညာပေါ့နော်ငါတတ်ထားတဲ့ဥမာငါတင်လာတဲ့ပညာ6နှစ်ရဲ့ပြင်ငါအပြင်မှာလုပ်ခဲ့တဲ့အလုပ်ပေါ့နော်အလုပ်အတွေ့အကြုံရအားလုံးပေါင်းလိုက်ရင်ဒါမရှိဘူးအခုလက်ရှိကာလဆိုရင်ကျွန်တော်တို့ဒါဟိုပါပေါ့နော်9နှစ်10နှစ်ပေါ့နော်ဒါကျောင်းမှာ6နှစ်တင်လာခဲ့တယ်အခုလက်တွေ့3နှစ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ9နှစ်နီးပါးရှိပြီပေါ့နော်ဒါငါအနေနဲ့ဒါငွေကုန်ကြေးကြတွေအများကြီးခံပြီးမှငါတင်ပေးခဲ့တယ်ငါအခမဲ့ဆွေးနွေးပေးခဲ့တာဆိုလို့ရှိရင်လည်းပေါ့နော်ကျွန်တော်အခမဲ့ဆွေးနွေးပေးခဲ့တာဆိုလို့ရှိရင်လည်းဒါနှစ်နဲ့ချီပြီးကြာခဲ့ပြီငါဒီရဲ့ကိုယ့်ရဲ့ပညာလေးကိုတန်ဖိုးထားတတ်အောင်အောင်ဆိုပြီးမှပေါ့နော်ပြီးရင်ကျွန်တော်လည်းရေရှည်ရည်တည်ဖို့အတွက်လည်းကျွန်တော်အနေနဲ့ဒါလိုအပ်တယ်လေအဲ့လိုမှမဟုတ်ဘူးကျွန်တော်အနေနဲ့ဒီတိုင်းပဲဆက်သွားနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါရေရှည်ရည်တည်ဖို့အတွက်ကျွန်တော်တို့အရန်ခက်ခဲသွားမှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်အနေနဲ့ဒါငါရဲ့ပညာကိုတန်ဖိုးလေးတစ်ခုငါရဲ့ဟိုဖြည့်ပြီးတဲ့အကြောင်းအရာလေးပေါ့နော်ဒီတန်ဖိုးဆိုတာလည်းဒီငွေကြီးအတန်ဖိုးလေးတစ်ခုတတ်မှတ်လိုက်တယ်အဲ့ဒါမွေးမြူရေးအတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒါတန်ဖိုးတစ်ခုဒါအိမ်မွေးတိရစ္ဆာန်အတွက်ဆိုရင်ကျွန်တော်တို့ဒါတံပိုးတစ်ခုအနေနဲ့တက်မှတ်လိုက်တယ်တက်မှတ်လိုက်တဲ့အခါမှာအခမဲ့ဖြီးပြီးတော့ကလည်းဒါတိုက်ခိုက်တဲ့လူရှိတယ်ဒါပညာဆန်းတဲ့လူရှိတယ်မကောင်းပြောချင်တဲ့လူရှိတယ်အစုံပေါ့နော်ဒီလိုပဲရှိခဲ့တယ်ဒါပေမဲ့အခုငွေကြေးနဲ့လုတ်တဲ့အခါမှာလည်းတချို့ကြတော့လည်းဒါမေးပြီးသွားပြီဆိုလို့ရှိရင်ဒါဟိုမပေးတာလည်းရှိခဲ့ပေါ့နော်မပေးဘူးဒါပေးကြမလို့ဘူးဆိုတဲ့ပုံစံမျိုးနဲ့ဒါမပေးတာလည်းရှိတယ်ဒါပြင်အာမင်းပြောတာတော့ငါ့ရဲ့အတွေ့အကြုံဝမ်းမွေးတဲ့အတွေ့အကြုံ20ရှိပြီ30ရှိပြီမင်းဒီလောက်လေးများกว่าဆိုတဲ့လူမျိုးလည်းရှိတယ်တကယ်တမ်းတော့အဲ့လိုလူတွေကအရင်ဆုံးခြံလုံးပြုတ်တာပေါ့နော်ဒါကကျွန်တော်လည်းလက်တွေ့နော်ဒါတစ်ဖက်ဆောင်းပြောတာမဟုတ်တကယ်လည်းဟုတ်တယ်အဲ့လူတွေကွက်ကူတော့တိတာပေါ့နော်ဒါခြံလုံးပြုတ်တဲ့အခါမှာလည်းသူတို့ပဲပြုတ်တာပဲပေါ့နော်အဲ့လိုမျိုးလူတွေကြားမှာပေါ့နော်ကျွန်တော်အနေနဲ့အရေးရှိရည်တည်ဖို့အတွက်ကိုဒါအတန်ဖိုးတတ်မှတ်တဲ့အခါမှာတော်တော်ခက်တော့ခက်ခဲတယ်အဲကျွန်တော်အရင်တော့အချိန်ပိုင်းဟိုအခမဲ့လုတ်ပြီးနေတော့ကြတော့ဒါတရက်ကိုဆိုလို့ရှိရင် miss call ပေါင်းမနေဘူးပေါ့နော်ဥမာတရက်ကို90လောက် message ပေါင်း100-150လောက်ဒါနေ့တိုင်းထိုင်ဖြေရတာပေါ့နော်ကျွန်တော်ညီနေတခါတလေဟိုမဖြေဖြစ်တဲ့ရက်တွေဆိုလို့ရှိရင်ဒါ200150နေအဲ့လိုမျိုးတွေပေါင်းသွားပြီဆိုလို့ရှိရင်ကျွန်တော်ညီနေတော်တော်လေးကိုခေါင်းစားရတဲ့အနေဒါဖြစ်တယ်ပေါ့နော်အဲ့လိုဖြစ်တော့ကျွန်တော်ညီနေဒါနားကျင်တာလည်းနည်းနည်းပါတာရဲ့ပြီးတော့ကျွန်တော်ညီနေရေရှည်ရည်တည်ဖို့အတွက်လိုတာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီဗီဒီယိုတွေရိုက်တယ်ဆိုတော့အင်တာနက်ကဆိုလို့ရှိရင်အခုဆိုလို့ရှိရင်ကျွန်တော်တို့ဒါဈေးတွေတော်တော်တက်သွားပြီပေါ့နော်အင်တာနက်ဈေးတက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီလိုဗီဒီယိုလေးတွေနဲ့ပြန်မျှဝေပေးဖို့အတွက်ကျွန်တော်တို့ရေရှည်ရည်တည်ဖို့အတွက်လိုအပ်တဲ့အတွက်ကြောင့်မလို့ဒီအခချင်းငွေနဲ့တတ်မှတ်တယ်ကျွန်တော်တို့ဒါအချိန်ပိုင်းမှာကျွန်တော်အနေနဲ့ပေါ့နော်ဥမာတန်ကြီးတစ်ခုအိမ်မွေးတိရစ္ဆာန်အတွက်တန်ဖိုးတစ်ခုတတ်မှတ်ထားတဲ့ဆိုပေမဲ့ပေါ့နော်ဒီရက်တန်ဖိုးတစ်ခုဟာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါဆိုင်တစ်ဆိုင်ထိုင်စာလောက်ပဲရှိရယ်ပေါ့နော်ကျွန်တော်တို့ဆိုင်တစ်ဆိုင်သွားရင်လည်းပတ်စံ 4-5,000 ကုန်နေတာပဲပေါ့နော်ဒီမွေးမြူရေးသမားတွေဆိုလို့ရှိရင်လည်းအတူတူပဲအဲသူတို့ဒီအပြင်တစ်ခါထွက်လို့ရှိရင်လည်းကျွန်တော်တို့ဒါ 2,000-3,000 ကတော့ဒါကုန်နေတာပဲပေါ့နော်အဲ့လိုကုန်နေတဲ့အခါမှာဒီရက်ဟာလေးကိုတချို့ကြတော့လည်းနှမျောတယ်တချို့ကြတော့လည်းတမင်တကာကိုရုပ်ပြီးမှမပေးချင်တာလည်းရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီရဲ့လုပ်ငန်းလုပ်တာဆိုလို့ရှင်ဒါလုံးဝအဲဒီဟာကြီးကိုပဲဒီဇိုင်းမမတ်လုပ်နေတာတော့မဟုတ်ဘူးပေါ့เนาะကျွန်တော်တို့ဒီစီကန်းဖွင့်ထားတယ်စီပစ္စည်းဆိုင်ဖွင့်ထားတယ်စီကန်းဆိုလို့ရှင်ကျွန်တော်တို့အခုဆိုရင်ဒါနှစ်ခုဖြစ်လာပြီအပြင်ဒီစီကန်းမှာထိုင်တဲ့ဆရာဝန်ဆိုလို့ရှင်ကျွန်တော်ပါဝင်3ယောက်ဖြစ်လာပြီပေါ့เนาะအဲ့လိုဖြစ်လာပြီဆိုတော့ကျွန်တော်တို့ဒီရဲ့ဟိုကိုလုံနေတဲ့အလုပ်တစ်ခုပါပေါ့နော်အဒီဟာတစ်ခုတည်းကိုဒီဇိုင်းမမတ်မဟုတ်တဲ့အတွက်ကြောင့်မလို့တခါတည်းရန်အချိန်ကြံ့ကြာမှုလေးအနေငယ်တော့ရှိတတ်တယ်ပေါ့နော်အဲ့လိုဖြစ်တဲ့အခါမျိုးမှာလည်းနည်းနည်းနားလဲပြီးဖို့ကျွန်တော်အနေနဲ့တောင်းဆိုရယ်ပေါ့နော်အကယ်၍သာဟိုကိုကအရေးကြီးတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာတော့ဒါအရေးပေါ်အနေနဲ့တော့ဒါဖုန်းဆက်ပေါ့နော်မေးချင်တယ်ဆိုလို့ရှိရင်အရေးပေါ်တော့အရေးကြီးတယ်ဆိုလို့ရှိရင်ကျွန်တော်တို့ဖုန်းတိုက်ရိုက်ဆက်ပြီးမှမေးလို့ရတယ်ပေါ့နော်ဒါကျွန်တော်တို့ဖုန်းနံပါတ်တွေလည်းအဲပေးထားပြီးသားဖြစ်တယ်ပေါ့နော်အဲ့လိုဖုန်းကိုတိုက်ရိုက်ဆက်ပြီးမှမေးလို့ရတယ်အဲ့လိုမှမဟုတ်ဘူးကိုကအရေးမကြီးဘူးအချိန်ရတယ်ဆိုလို့ရှိရင်ကျွန်တော်အချိန်လေးခဏဆောင့်ပြီးမှကျွန်တော်တို့နဲ့တေချာဆွေးနွေးပေါ့နော်ကျွန်တော်တို့အနေနဲ့ဒါ
လာမေးတဲ့လူတယောက်တည်းဂျင်းနဲ့ဒီအထိကျွန်တော်တို့ဒါဆွေးနွေးပေးတယ်ပေါ့နော်တချို့ဆိုဒါနားမလည်သေးလို့ထပ်ရှင်းပြပါအောင်လို့ရှင်းပြတယ်ပြီးရင်ဖုန်းပြန်ဆက်တယ်ဒါ message နဲ့ဆွေးနွေးတယ်ဆွေးနွေးပြီးတဲ့အပြင်ဖုန်းထပ်ဆက်လာလဲကျွန်တော်တို့ခိုင်မေးတယ်ပေါ့နော်ဒါကျွန်တော်တို့ဘက်ကလုတ်ပေးနိုင်တဲ့အတိုင်းအတာပေါ့နော်အဲဒါကျွန်တော်တို့ပေးနေတဲ့ဝန်ဆောင်မှုဒါဂျင်းနဲ့ဒီအထိကျွန်တော်တို့အနေနဲ့ဒါဖြေပေးတယ်ပေါ့နော်ဒါအချိန်ပိုင်းဆွေးနွေးခဟိုတော့ကျွန်တော်အနေနဲ့ဒါ message ပေါ့မှာပဲဒါဘယ်လောက်ဆိုတာကိုယ့်ကိုယ်ပဲလေ့လာကြည့်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီအဲ message box အကြောင်းအရာနဲ့လည်းပတ်သက်ပြီးတော့ကျွန်တော်အနေနဲ့လည်းလာနည်းနည်းပြောဦးမယ်ပေါ့နော်နည်းနည်းပြောဦးမယ်ဆိုတော့တချို့ကရှိတယ်အဲကျွန်တော်တို့ရဲ့ဒီ page ကိုအဲလမ်းမီ highlight ပြီးဆိုတာနဲ့ကျွန်တော်တို့ auto reply ပြန်တဲ့စနစ်ကိုထည့်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အာဒါအချိန်ပိုင်းဆွေးနွေးခါဆိုရင်ဘယ်လောက်ကြမယ်ဘယ်လောက်ဘယ်လောက်ကိုငွေကိုလွှဲပြီးသွားရင် screenshot ပို့ပေးရင်ကျွန်တော်တို့ဒါကျွန်တော်တို့ဘက်ကနေပြီးမှကိုယ်တိုင်ပေါ့နော်ဖုန်းနံပါတ်ခြံခဲ့အာကျွန်တော်တို့ပြန်ခေါ်ပေးမှာပေါ့เนาะဒါကျွန်တော်တို့ယူထားတဲ့အခကြေးငွေနဲ့ပြန်ရှင်ကြည့်လိုက်လို့ရှင်ဒါဆိုလို့ရှင်ဘာမှတော့ကျွန်တော်တို့အတွက်မရှိဘူးပေါ့เนาะမရှိတဲ့အတွက်ကြောင့်မလို့အဲကျွန်တော်တို့အတွက်ဘယ်လိုပြောမလဲဆိုလို့ရှင်ကျွန်တော်တို့ဇီကိုဆွေးနွေးခြင်းနဲ့ဆိုရင်ဒါ KBZ Pay WeB ကနေကျွန်တော်တို့ငွေလွှဲထားကြောင်းပြည်စာလေးကိုကျွန်တော်တို့ပို့ပေးပါပြီးရင်ဖုန်းနံပါတ်ခြံထားပေးပါအာပြီးရင်အချိန်တိုတွင်ကျွန်တော်တို့ဒါအတက်နိုင်ဆုံးကျွန်တော်တို့အချိန်တိုတွင်ကိုဒါဆက်သွယ်ပေးမယ်ပေါ့เนาะဒီလိုအထိကိုကျွန်တော်အနေနဲ့ဒါကိုပေးနိုင်တဲ့အပိုင်းကိုကျွန်တော်ရင်းနဲ့ဒါချပြပေးတာပေါ့နော်ဒါကတော့ကျွန်တော်တို့ရဲ့ဒီ Animal Hat Consultation Service ဆိုတာဘာလဲဆိုတာနဲ့ပတ်သက်ပြီးမှဆွေးနွေးပြပြပေးတာပေါ့နော်နောက်တစ်ချက်ကကြတော့ကျွန်တော်တို့ဒီအဲတရိတ်ဆန်လေးဒီမှာပေါ့နော်ကျွန်တော်တို့ဒီအန်နေတဲ့အချိန်ဝမ်းသွားတဲ့အချိန်မှာဘာတွေဆုံးရှုံးသွားလဲဘာတက်ပစ္စည်းတွေဆုံးရှုံးသွားလဲဆိုတာနဲ့ပတ်သက်ပြီးမှပြောပြပေးမယ်ပေါ့နော်ကျွန်တော်တို့အန်လို့ပဲဖြစ်ဖြစ်ဝမ်းသွားရင်ပဲဖြစ်ဖြစ်ကျွန်တော်တို့ဆုံးရှုံးသွားတဲ့အဲဓာတ်ပစ္စည်းတွေရှိရပါတော့ဒီကကျွန်တော်တို့ခေါ်တဲ့ဒီအဲလက်လိုက်ဓာတ်လို့ခေါ်တယ်ပေါ့နော်ဒီလက်လိုက်ဓာတ်ထဲမှာဘာတွေပါလဲဆိုရင်ကျွန်တော်တို့ဒီဟိုက်ဒရိုဂျင်ကာဗွန်နိတ်ပါမယ်ပြီးရင်ကျွန်တော်တို့ဆိုဒီယမ်တို့ပိုတက်ဆီယမ်တို့ကလိုရိုက်တို့ပေါ့နော်ဒီရက်လက်စားဓာတ်တွေအများကြီးပါတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ရေဓာတ်တွေပါသွားတယ်အဲ့လိုပါသွားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အန်တဲ့အချိန်မှာမလုပ်ပေးရမလဲဆိုလို့ရှင်ဓာတ်စားတော်၎င်းပြီးရင်ကျွန်တော်တို့ဒီဟိုက်ဒရိုဂျင်ကာဗွန်နိတ်ဓာတ်ပြည့်ဝတဲ့ပေါ့နော်ဒီလိုမျိုးအချိုရည်တော်၎င်းတိုက်လို့ရတယ်ပေါ့နော်ဥပမာဟိုက်ဒရိုဂျင်ကာဗွန်နိတ်ဓာတ်ပြည့်ဝတဲ့အဲအချိုရည်ဆိုလို့ရှင်ဘယ်ဟာကိုညွှန်းလို့ရလဲဆိုလို့ရှင်ကျွန်တော်တို့ဒါကိုကာကူလာလိုဥစ္စာမျိုးကိုကျွန်တော်တို့ဒီအန်တဲ့အချိန်ဝမ်းသွားတဲ့အချိန်မှာကျွန်တော်တို့တိုက်ပေးမယ်ဆိုလို့ရှင်ဒီဆုံးရှုံးသွားတဲ့ဒီဓာတ်ပစ္စည်းတွေကိုကျွန်တော်တို့အနေနဲ့ဒါပြန်ဖြည့်ပေးနိုင်တဲ့အထဲမှာပါတယ်အဲ့တော့ကျွန်တော်တို့အန်တဲ့အချိန်ဝမ်းလျှောတဲ့အချိန်ဆိုရင်ဒီ hydrogen carbon nitride ဓာတ်တွေဆုံးရှုံးသွားတယ်အဓာတ်ပစ္စည်းတွေကိုပြန်ဖြည့်ပေးဖို့အတွက်ကျွန်တော်တို့ဒါဓာတ်စားဓာတ်လိုမယ်ပေါ့နော်အဓာတ်စားတိုက်လို့ရတယ်ပြီးရင်ကျွန်တော်တို့ hydrogen carbon nitride ပါတဲ့ဒီအချိုရည်ပေါ့နော်အချိုရည်မှာကျွန်တော်တို့ကိုလာရှိရမျိုးစုံပေါ့နော်ဒါကျွန်တော်နေတဲ့ဒါကိုလာကိုပဲအကြံပေးလို့တယ်ပေါ့နော်ကိုလာကိုကျွန်တော်တို့ဒါအနည်းငယ်တိုက်လို့ရတယ်ပေါ့နော်ဒါမြန်မြန်ပြန်ပြီးမှလန်းစီတဲ့ကိုဆုံးရှုံးသွားတဲ့ဓာတ်ပစ္စည်းတွေကိုပြန်ဖြည့်ပေးနိုင်တာဒီဓာတ်စားနဲ့ကိုကာကိုလာအချိုကြီးပေါ့နော်ဓာတ်စားမှာတော့မှကျွန်တော်ဟိုတစ်ခေါက်ကလည်းဆွေးနွေးပေးပြီးပြီပေါ့နော်ဓာတ်စားတိုက်တဲ့အခါမှကျွန်တော်တို့လူသုံးတဲ့ဓာတ်စားကိုဒါရေရှည်ဆွဲသုံးတာမျိုးမလုပ်သင့်ဘူးလူသုံးတဲ့ဓာတ်စားသုံးခဲ့မယ်ဆိုလို့ရှင်တော့မှကျွန်တော်တို့ကလေးတွေအတွက်ထုတ်ထားတဲ့ဓာတ်စားမျိုးကိုကျွန်တော်တို့ဒါရွေးချယ်ပြီးမှသုံးပေးရမယ်ပေါ့နော်ဒါကတော့ဒီခွေးလေးတွေကြောင်လေးတွေအတွက်အကယ်၍ကျွန်တော်တို့ဒီမွေးမြူရေးပိုင်းရလူတွေအတွက်ဆိုလို့ရှင်ဒီလူသုံးနဲ့ဓာတ်စားသုံးခဲ့တယ်ဆိုလို့ရှင်တော့ရေရှည်အတွက်မကောင်းဘူးရေရှည်သုံးမယ်ဆိုလို့ရှင်ကျွန်တော်တို့ဒီအဲလက်လိုက်ဓာတ်ပစ္စည်းတွေပေါ့နော်မညီမျှမှုတွေဖြစ်ပြီးမှကျွန်တော်တို့ဒါဘေးထွက်ဆိုးကျိုးတွေအများကြီးဖြစ်လာနိုင်တယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီဟာလေးကိုကိုယ်ကိုယ်ပြပြသိထားဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးပြပြပေးတဲ့အကြောင်းအရာလေးကဘာပဲလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ animal hat conservation အကြောင်းအရာပေါ့နော်ဒီ animal hat ကဘယ်ကစခဲ့တယ်ဘယ်လိုမျိုးလေးရှိရဲပြီးကျွန်တော်တို့ဒီ animal ဝန်သွားနေရင်ကျွန်တော်တို့ဘာလို့ဆုံးရှုံးသွားလဲဘာလို့တင့်တယ်လဲဆိုတဲ့လူတွေအတွက်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့ဆွေးနွေးပြတဲ့အကြောင်းအရာဒါတော့ပဲပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်